ယခုဗီဒီယိုကို YouTube မှာကြည့်ရှုနေရဆိုရင် VPN ခံပြီးကြည့်ရှုဖို့နဲ့ Subscribe လုပ်ပေးဖို့မေတ္တာရက်ခံပါတယ်။ဦးကျော်မျိုးသူ B.Ed unit-11 A Day's Wait တရက်တာဆောင်ဆိုင်မှု Pre-reading Number 1 Think of a time when you were ill. When was it? သင်ဖျားနာနေခဲ့တဲ့အချိန်တစ်ချိန်ကိုပြန်တွေးကြည့်ပါ။ဘယ်ချိန်တုန်းကဖျားခဲ့တာလဲ။ Number 2 How did you feel then? Who looked after you? ထိုချိန်တုန်းကသင်ဘလို့ခံစားခဲ့ရတာလဲ။ဘသူကသင်ကိုပြုစုဆောက်ရှောက်ပေးခဲ့လဲ။ Number 3 Did you have the experience of waiting for something the whole day? If yes, when was it and for what? သင်တစ်စုံတစ်ခုကိုတရက်လုံးစောင့်ကြည့်နေခဲ့ရတဲ့အတွေ့အကြုံရှိလား။ရှိတယ်ဆိုရင်ဘယ်ချိန်တုန်းကလဲ။ဘာအတွက်လဲ He came into the room to shut the windows while we were still in bed, and I saw he looks ill. He came, သူကဝင်လာသည် into the room အခန်းထဲသို့ to shut ပိတ်ရန် the windows ပရင်းပေါက်များကို while စဉ်တွင် we were stay ကျွန်တော်တို့ရှိနေသည် in bed အိပ်ရာထဲတွင် and ပြီးတော့ I saw ကျွန်တော်တွေ့လိုက်သည် he looked ill သူကနေမကောင်းဖြစ်နေပုံပေါ်သည်ကျွန်တော်တို့အိပ်ရာမှာပဲရှိနေစဉ်သူကပရင်းပေါက်တွေကိုပိတ်ဖို့အခန်းထဲကိုဝင်လာတယ်။သူနေမကောင်းဖြစ်နေပုံရတာကိုကျွန်တော်တွေးမိတယ်။ He was shivering, his face was white, and he worked slowly as thought it had to move. He was shivering, သူကတုန်ရင်နေသည် his face သူမျက်နှာက was white ဖြူဖက်ဖြူရောဖြစ်နေသည် and ပြီးတော့ he walked slowly သူကဖြည်းညှင်းစွာလမ်းလျှောက်သည် as thoughtကဲ့သို့ it urged နာကျင်သည် to move လှုပ်ရှားရန်သူကတုန်ရင်နေတယ်သူမျက်နှာကဖြူဖက်ဖြူရောဖြစ်နေပြီးလှုပ်ရှားသွားလာရန်နာကျင်တဲ့ကဲ့သို့ဖြည်းဖြည်းလေးလမ်းလျှောက်နေခဲ့တယ် What's the matter, Chat? Chat တားပါဖြစ်လို့လေ I got a headache ကျွန်တော်ခေါင်းကိုက်နေလို့ You better go back to bed တားအိပ်ရာထဲပြောင်းဝင်နေတာပိုကောင်းမယ်နော် No, I'm all right ဟင်းကျွန်တော်အဆင်ပြေပါတယ် You go to bed I'll see you when I'm dressed. You go to bed. အိပ်ရာထဲသွားနေလိုက် I'll see you. တင့်ကိုလာကြည့်မယ် When I'm dressed. အဝတ်လဲပြီးတော့အခါသားအိပ်ရာထဲသွားနေလိုက်အဖေအဝတ်လဲပြီးတဲ့အခါသားကိုလာကြည့်မယ် But when I came downstairs, he was dressed, sitting by the fire, looking a very sick and miserable boy of 9 years. But သို့တော့ when I came ကျွန်တော်ရောက်လာတော့အခါdownstairs အောက်ထပ်ကို he was dressed သူကအဝတ်စားလဲသည် sitting ထိုင်လျက် by the fire မီးဖိုနာတွင် looking ပုံပေါ်လျက် a very sick အလွန်နေမကောင်းသော and miserable စိတ်မချမ်းမြေ့သော boy of 9 years 9နှစ်အရွယ်ကောင်လေးသို့တော့ကျွန်တော်အောက်ထပ်ကိုဆင်းလာတဲ့အခါသူကအဝတ်စားလဲပြီးမီးဖိုနှစ်ဘေးတွင်ဖျားနာပြီးစိတ်မချမ်းမြေ့ပွဲထိုင်နေတယ်သူကအသက်9နှစ်ပဲရှိသေးတယ်When I put my hand on his forehead, I knew he had a fever. When တော့အခါ I put ကျွန်တော်တင်လိုက်သည် my hand ကျွန်တော်၏လက်ကို on his forehead သူ၏နဖူးပေါ်တွင် knew ကျွန်တော်သိလိုက်သည် he had သူ့မှာရှိသည် a fever အဖျားသူ့မဖူးပေါ်တွင်လက်တင်ပြီးစမ်းကြည့်တဲ့အခါသူ့မှာအဖျားရှိနေတာကိုကျွန်တော်သိလိုက်တယ် You go up to bed, I said. You're sick. သားအိယာမှာသွားနာနေလိုက်သားဖျားနေတယ် I'm all right, he said. ကျွန်တော်နေကောင်းပါတယ်လို့သူကပြောတယ် When the doctor came, he took the boy's temperature. When တော့အခါ the doctor came ဆရာဝန်လာသည် he took သူကတိုင်းသည် the boy's temperature ကလေး၏အပူချိန်ကိုဆရာဝန်ရောက်တဲ့အခါသူကကလေးရဲ့အပူချိန်ကိုတိုင်းတယ် What is it? I asked him. အပူချိန်ဘယ်လောက်ရှိလဲကျွန်တော်ကဆရာဝန်ကိုမေးလိုက်တယ်102 102 Downstairs, the doctor left 3 different medicines in different colored capsules with instructions for giving them. Downstairs, အောက်ထပ်တွင် the doctor left ဆရာဝန်ကပေးခဲ့သည် 3 different medicines မတူညီသောဆေးသုံးမျိုးကို in different colors capsule မတူညီတဲ့အရောင်တွေရှိသောဆေးတောင်များ with instruction ညွှန်ကြားချက်နှင့်အောက်ထပ်ရောက်တဲ့အခါဆရာဝန်ကအယောင်ကွဲဆေးတောင်တွေနဲ့မတူတဲ့ဆေးသုံးမျိုးကိုဆေးညွှန်းနဲ့အတူပေးခဲ့တယ် One was to bring down the fever
another a putative, the third to overcome an asset condition. One was တစ်မျိုးကဖြစ်သည် to bring down ကျစေရန် the fever အဖျားကို another နောက်တစ်မျိုးက a putative ဝမ်းနှုတ်စေ the third တတိယတစ်မျိုးက to overcome ကျော်လွှားရန် acid condition acid အခြေအနေကိုတစ်မျိုးကအဖျားကြဖို့နောက်တစ်မျိုးကဝမ်းနှုတ်စေနဲ့တတိယတစ်မျိုးက acid အခြေအနေကိုကျော်သွားနိုင်ဖို့ဖြစ်တယ် The germ of influencer can only exist in an acid condition, he explained. The germs yoga of influencer, the way yoga can only exist dishiningly in an acid condition. Acid chiniri, he explained to Gashimpyadi. The way yoga puga acid chiniri that dishiningly Luciawinga Shimpiari. He seemed to know all about influencer and says there was nothing to worry about if the fever did not go above 104 degrees. He seemed to know Tugati Bombodi or Alongo about influencer, the way yoga ajang, and said, Peter Biodi, there was nothing Bahmamishi to worry about so if the fever Apiaga did not go above major 104 degree, 104 degree go. သူကတကွေးယောဂအကြောင်းအလုံးစုံသိဟန်တူတယ်။ပြီးတော့အဖျားက104ဒီဂရီမကျော်နေစိုးရင်စရာမလိုကြောင်းသူကပြောခဲ့တယ်။ This was a light epidermis of flu and there was no danger if you avoid pneumonia. This was ဖြစ်သည် a light အပြော့သော epidermis ကူးစက်ယောဂ of flu တုပ်ကွေး and there was no danger အန္တရာယ်မရှိ if လျှင် you avoid သင်ကရှောင်ကျဉ်သည် pneumonia အဆုတ်ရောင်ယောဂဒါကအားပြောတဲ့တုပ်ကွေးယောဂဖြစ်ပြီးအဆုတ်ရောင်ယောဂမဖြစ်အောင်ရှောင်ကျဉ်နိုင်နေဆိုရင်အန္တရာယ်မရှိပေ Back in the room, I wrote the boy's temperature down and make a note of the time to give the various capsule. Back in the room, အခန်းထဲကိုပြန်ရောက်တဲ့အခါ I wrote down ကျွန်တော်ကရေးမှတ်သည် the boy's temperature ကလေးအပူချိန်ကို and ပြီးတော့ make a note of မှတ်ထားသည် the time အချိန်ကို to give ပေးရန် the various အမျိုးမျိုးသော capsule ဆေးတောင်များကိုအခန်းထဲကိုပြန်ရောက်တဲ့အခါကလေးရဲ့အပူချိန်ကိုရေးမှတ်လိုက်ပြီးဆေးအဖုံဖုံကိုတိုက်ဖို့အချိန်ကိုလည်းမှတ်ထားလိုက်တယ် Do you want me to read you? အဖေစာဖတ်ပြရမလားသား All right if you want to, said the boy. ရပါတယ်အဖေဖတ်ပြခြင်းဖတ်ပြဖို့ကလေးကပြန်ဖြေတယ် His face was very white and there were dark areas under his eye. His face သူ၏မျက်နှာက was very white အလွန်ဖြူလျော့နေသည် and there were ပြီးတော့ရှိသည် dark areas ညူနေသောနေရာများ under his eye သူ၏မျက်လုံးများအောက်တွင်ကလေးရဲ့မျက်နှာကအလွန်ဖြူဖက်ဖြူရောဖြစ်နေပြီးမျက်ကွင်းတွေညူနေတယ် He lay still in the bed and seemed very detached from what was going on. He lay သူကအိပ်နေသည် still ငြိမ်သက်သော in the bed အိပ်ရာထဲတွင် and seemed ပြီးတော့ပုံပေါ်သည် very detached အလွန်ကင်းကွာနေသော from what was going on ဖြစ်ပျက်နေသည့်အရာများမှကလေးကလက်ရှိဖြစ်ပျက်နေတာတွေနဲ့ကင်းကွာနေသလိုအိပ်ရာတွင်ငြိမ်ငြိမ်သက်သက်ပဲအိပ်နေတယ် I read aloud from Howard's pile books of pirates, but I could see he was not following what I was reading. I read ကျွန်တော်ကဖတ်သည် aloud အတန်ထွက်၍ from Howard's pile Howard pile books of pirates ပင်လယ်ဓမြများစာအုပ်ကို but သို့သော I could see ကျွန်တော်တွေ့သည် he was not following သူကနားထောင်မနေ what I was reading ကျွန်တော်ဖတ်ပြနေသည့်အရာကိုကျွန်တော်က Howard Pine ရဲ့ပင်လယ်ဓမြများစာအုပ်ကိုအတန်ထွက်ပြီးဖတ်ပြခဲ့တယ်။ဒါပေမဲ့သူကကျွန်တော်ဖတ်ပြနေတာကိုနားထောင်မနေဘူးဆိုတာကျွန်တော်တွေ့လိုက်တယ်။ How do you feel, Chess? I asked him. Chess ဘယ်လိုနေသေးလဲ။ကျွန်တော်ကသားကိုမေးလိုက်တယ်။ Just the same so far, he said. အခုထိတော့အရင်လိုပါပဲအဖေလို့သူကပြောတယ်။ I sat at the foot of the bed and read to myself while I wait for it to be time to give another capsule. I said, ကျွန်တော်ကထိုင်သည် at the foot ခြေရင်းမှာ of the bed ကတင်ဤ and ပြီးတော့ and read to myself ကိုဘာသာကိုဖတ်သည် while စဉ်တွင် I waited for ကျွန်တော်ကစောင့်သည် to be time အချိန်ကို to give ပေးရန် another capsule နောက်ထပ်ဆေးကိုကျွန်
ကျွန်တော်ကနောက်ထပ်ဆေးတိုက်ရမယ့်အချိန်ကိုစောင့်ရင်းဂရင်ချေရင်းမှာကိုယ့်ဘာသာကိုစာဖတ်နေခဲ့တယ်။ It would have been natural for him to go to sleep, but when I looked up, he was looking at the foot of the bed, looking very strangely. It would have been natural. တဘာဝဖြစ်သည် for him သူအတွက် to go to sleep အိပ်ပျော်သွားဖို့ but သို့သော when သောအခါ I'd look up ကျွန်တော်မောကြည့်သည် he was looking at သူကစိုက်ကြည့်နေသည် the foot of the bed ဂရင်ဤခြေရင်းကို looking ပုံပေါက်လျက် very strangely အလွန်ထူးဆန်းစွာခုလိုခြေနေတွင်အိပ်ပျော်သွားတာကသူ့အတွက်ပုံမှန်ပင်ဖြစ်တယ်။ဒါပေမဲ့ကျွန်တော်မော့ကြည့်လိုက်တော့သူကဂရင်ခြေရင်းကိုထူးထူးဆန်းဆန်းပုံစံနဲ့စိုက်ကြည့်နေခဲ့တယ်။ Why don't you try to go to sleep? I wake you up for the medicine. Why don't you try to go to sleep? သားဘာကြောင့်အိပ်ပျော်အောင်မအိပ်လဲ။ဆေးတောက်ချိန်ကျအဖေနှိုးမယ်လေ။ I'd rather stay awake. ကျွန်တော်နိုးနေရပိုကောင်းမယ်ထင်တယ်။ After a while, he said to me, You don't have to stay in here with me, Papa, if it's bother you. After a while, ခဏကြာပြီးနောက် he said to me, သူကကျွန်တော်ကိုပြောသည်ခဏကြာပြီးနောက်သားကကျွန်တော်ကိုပြောတယ် You don't have to stay in here with me, Papa, if it's bother you. အဖေကိုစိတ်နှောက်ယှက်ဖြစ်နေမယ်ဆိုရင်သားနဲ့အတူဒီခန်းထဲမှာအဖေမနေရင်လည်းရပါတယ် It doesn't bother me. အဖေကိုအနှောက်ယှက်မဖြစ်ပါဘူး No, I mean you don't have to stay if it's going to bother you. မဟုတ်ပါဘူးအဖေကိုစိတ်နှောက်ယှက်ပေးတယ်လို့ဖြစ်လာတော့မယ်ဆိုရင်စောင့်နေဖို့မလိုဘူးလို့သားကပြောတာပါ I thought perhaps he was a little lightheaded and after giving him the prescriptive capsule at 11 o'clock I went out for a while. I thought ကျွန်တော်ကတွေးမိသည် perhaps ဖြစ်ကောင်းဖြစ်နိုင်သည် he was a little lightheaded သူကအနှင်းငယ်မူးနောက်ဖြစ်နေသည်သူကအနှင်းငယ်စိတ်ရှုပ်ထွေးနေရာဖြစ်နိုင်တယ်လို့ကျွန်တော်တွေးမိတယ် and ပြီးတော့ after giving him သူ့ကိုတိုက်ပြီးနောက် the prescriptive capsule ညွှန်ကြားထားသောဆေးများကို at 11 o'clock 7 နာရီတွင် I went out ကျွန်တော်ကအပြင်ထွက်လာသည် for a while ခဏလောက်ပြီးတော့7 နာရီထိုးချိန်တွင်ညွှန်ကြားထားတဲ့ဆေးတွေကိုတိုက်ပြီးနောက်ကျွန်တော်အပြင်ကိုခဏထွက်လာတယ်